ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်4 ရက်တလ59 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူဗမာနတ်သားဥပမာပြကိစ္စဉာဏ်တရားတော်နာရအခိုက်တံမှာဒုက္ခသစ္စာလို့မှတ်ပါနော်နာရအခိုက်တံမှာပေါ်နေတဲ့စိတ်ဒီစဖို့စစ်တဲ့ရုပ်တွေဒီနာရအခိုက်တံမှာဒုက္ခနာမှာနေတဲ့နာရုပ်ကိုဆိုတယ်လို့အောင်းနေတာသူကဒီဒုက္ခသစ္စာဖြစ်နေတာကိုဉာဏ်နဲ့မတည့်လို့ရှင်ဒါကိုဒုက္ခသစ္စာလည်းမဆိုနဲ့ဒီလိုနာရအခိုက်တံမှာနာရတဲ့စိတ်တွေလည်းမရှိရဘူးနာရရဲ့စိတ်တွေရှိတယ်။တောင်းတောင်းဝေဒနာတွေရှိတယ်။တရားနဲ့တွေ့ရတွေရှိတယ်။တရားပေါ်နဲ့ယဉ်ကျေးတဲ့တရားတွေရှိတယ်။တရားကျင်းရတဲ့ကုသိုလ်သောခံခြင်းတွေရှိတယ်။ဘယ်မှာမှဘုံစိတ်တွေရှိတယ်။အဲ့ဒီပြိဿသမုပ္ပါတစ်ခုလုံးဟာဒုက္ခသစ္စာရှိတယ်လို့မှတ်ပါ။ဉာဏ်နဲ့လည်းအထောက်အပံ့ပေါ်လာတဲ့ဆိုရရပါဆိုရ။ဒုက္ခသစ္စာလို့မှတ်ဒုက္ခသစ္စာရဲ့အစာဆက်တယ်လို့ဥက္ကမောတို့အရင်ကြည့်မယ်နော်။ပေါ်လာဘုရားလာတာသိလို့ရှိရင်ဒုက္ခသစ္စာပေါ်လာတယ်။အခုပြောတာလည်းသိလို့ရှိရင်ဒုက္ခသစ္စာဖြစ်တာပဲ။နောက်ကပေါ်လာတာလည်းလာပါလို့။နောက်ကပြောတာလည်းအဲ့ဒါဓမ္မတို့ကံမှာပေါ်ပြီးပြည့်စုံတာဖြင့်ဒုက္ခသစ္စာမှာတော့ဘာမှမရှိဘူးဆိုတော့သိလို့ဆက်တယ်။ဘယ်လိုကြတာတော့အဲ့ဒါတော့ဒေသနာဘာလဲပြောလဲဘာလဲပြောလဲဘာလဲပြောလဲဒေတာကိုသူတို့ဒုက္ခသစ္စာလို့မှတ်ထားတာသစ္စာဉာဏ်ရပါတယ်အဲ့ဒါသစ္စာဉာဏ်ကတော့ဟောဒီကဖြစ်နေတဲ့အတွက်သစ္စာဉာဏ်ကတော့ဟောဒီကဖြစ်နေတဲ့အတွက်မနေ့ကပြောကြတဲ့သစ္စာဉာဏ်မနေ့ကတော့ဟောကြတယ်မနေ့ကဘာဟောပါသစ္စာဉာဏ်ဆိုတဲ့ဥစ္စာမှတ်တာဓမ္မရဲ့တဏ္ဍာနဲ့ပေါ်လာတဲ့ဉာဏ်ကိုကြည့်ပြည့်စုံတဲ့ပြည့်စုံခြင်းခံရတဲ့ကိစ္စရှိတယ်။ဓမ္မရဲ့ကံနဲ့ပေါ်တဲ့ဉာဏ်တွေကိုပြည့်စုံခြင်းကိစ္စနဲ့ကျင့်ရကြတယ်။ဓမ္မရဲ့ကံနဲ့ပေါ်လာတဲ့ဉာဏ်ဘာနဲ့ကျင့်ရတယ်။ပြည့်စုံခြင်းကိစ္စနဲ့ကျင့်ရတယ်လို့ဆိုတာမှတ်တယ်ကွာ။ဒါကြောင့်ဓမ္မရဲ့ကံမှာဘုရားနာလို့တဲ့စိတ်တွေတရားသိတဲ့မှန်မင်းကပြောတယ်တောတင်းစာဝိသသတ္တုစာဝိသတတ္တဝိညာဏဆိုတော့ကြားဖို့တူတူမပေါ်ဘူး။ဘယ်နည်းနည်းဖတ်တော့ဆိုတော့ဖတ်တာတော့ဖတ်တယ်ဆိုရင်ဝေဒနာပေါ်လာတယ်ဝေဒနာပေါ်လာပြီးကြတာဝေဒနာနဲ့ကနေပြီးတဏှာလိုက်တာလည်းရှိတယ်တဏှာကမလိုက်တာလည်းရှိတယ်နော်။ဝေဒနာနဲ့ကနေပြီးကြတာတရားကိုသိနေတဲ့ပညာကမလိုက်ဘူး။ဒီလိုလည်းလိုက်ပြီးကြတာနေတော့ပညာလိုက်ပြီးကြတာနေပါတယ်ဆိုတာဟုတ်တယ်ဆိုဒီငါလည်းဒီဒုက္ခဒုက္ခမျိုးကကြားရတော့မလားလို့ပြောတဲ့အခါကျတော့ကိုယ်တဲ့ဒီငါလည်းဒီပညာကသိဆုံးတဲ့ချက်ပြီးတော့ကလာမိမိတို့ရိုးရအိမ်နေတဲ့စိတ်မျိုးဘုံစိတ်ကိုဒုက္ခမျိုးကနောက်ကလိုက်တော့ကြဘုံစိတ်ကိုဒုက္ခမျိုးကနောက်ကလိုက်ရတယ်လို့ဆိုလို့ချတာဒီကနေ့ကတည်းကလေးရထားပါတယ်ဓမ္မရဲ့ကံနာမှာအခုကမှပေါ်လာတဲ့စိတ်ဆိုရင်သဘောကျသာသာကောင်းနဲ့လဲလို့ရှိရင်ပြိဿသမုပ္ပါလို့ဆိုမဆိုနိုင်ဘူးလားအဲ့ဒါပြိဿသမုပ္ပါတရားကိုတရားကုံကရဏကြီးကတ္တဝါရဲ့တဏ္ဍာပါစိတ်သက်ပေါ်ပေါ်ဒုက္ခခန္ဓာကလို့ဟောထားတယ်ဆိုတော့ဒီကမှာအေဝမေတ္တကဒေဝလကဒုက္ခခန္ဓာကတော့မလာဘူးလားဒါမှမဟုတ်ဒီကပေါ်လာတယ်ဘာလို့ဆုံးရတဲ့ဆက်ဒုက္ခလို့ဆုံးရတဲ့ဆက်ကြပါတော့ဓမ္မဒေသနာပေါ်တော့နံဘောကိုလို့ပေါ်ပေါ်ပြီးတရားမှာတော့သုဒ္ဓဘာအရှင်မောပေါ်ပေါ်ဒါလို့ဆုံးရတဲ့ဆက်ဒုက္ခလို့ဆုံးရတဲ့ဆက်ဒီလောကကိုဒုက္ခသစ္စာတွေကသိသွားပါပြီသိပြီးကျလို့ဒုက္ခသစ္စာတွေကသိသွားပါပြီဒီလိုကိစ္စဘာကိစ္စရှိလဲဆိုတော့ကိစ္စညာကသတ္တနာပေါ်ရရရေးရှိတယ်ကိစ္စညာမပေါ်ရင်သတ္တကမသိနိုင်ဘူးကိစ္စညာနဲ့သတ္တကမသိနိုင်ဘူးကိစ္စညာဆက်ပြပါလို့ဒါဘုန်းကြီးကပြိပေးတယ်ဓမ္မတွေရှိတယ်ဆိုမှာနော်။ဘာညာဆက်ပြရကိစ္စညာဆက်ပြရမယ်လို့မှတ်ထားကြပါဒုက္ခဉာဏ်ဆိုတာဘာလဲဆိုရင်ဒါရဏလက္ခဏာဒုက္ခသစ္စာတန်တာကရတာတန်တာကရတာဒီကံကိုရင်းရှင်းနေခြင်းဒုက္ခရှိဒီတရားတွေဓမ္မတွေအခုပေါ်နေတဲ့တရားတွေဟာဒီဘက်ကတရားနာတဲ့စိတ်
တရားကိုကြားတဲ့စိတ်ဒါကတရားနဲ့တွေ့ဒါတရားရတာခံစားတာဒါကတရားကိုသိလက်ခံခြင်းကတရားကိုသိဒီလိုမှဘုံစိတ်ကိုဖြစ်ဒါပြိဿဘုံကဆိုတဲ့သဘောကျဝိသုဆုံးဟုတ်တာပဲပြိဿဘုံကဆိုရင်ဟုတ်တာပဲလို့ဆုံးဖြတ်ချက်ချထားတော့ဒါဖြင့်ဝိသုကအပူလောင်ခံခြင်းစိတ်နဲ့ခံခြင်းစိတ်ဆက်ရှိတယ်လို့မှတ်ထားတယ်ဘယ်မှာလဲဒီတရားမျိုးဒီကာလရာဝသံဃာဒီကာလမငယ်တဲ့ချိန်ဆိုလို့ရှိရင်မလုံးစုံတဲ့ချိန်ကြလို့ရှိရင်အာယနိကမနတိကာရမလုံးစုံတဲ့ချိန်ယန္နိကမနတိကာရမလုံးစုံတဲ့ချိန်ကြတော့အာယနိကမနတိကာရဆိုတာမရှိဘူးလားအဲဒီအာယနိကမနတိကာရလာလိုက်လို့ရှိရင်ဒီစိတ်ကိုပြတ်မပြတ်ကြောက်တယ်ဘာဖြစ်လို့တော့ပါတော့အာယနိကမနတိကာရလို့ဆိုတဲ့စာကဒါရမတို့မှတ်တာအနိစ္စကိုနိစ္စထင်တဲ့တရားဒုက္ခကိုဒုက္ခထင်တဲ့တရားအတုက္ခကိုအနတ္တကိုအတ္တထင်တဲ့တရားဆိုတဲ့ဒီတရားတွေကဒါရမတို့စဉ်းစားကြည့်တာပဲလောဘဒုက္ခပဲလို့ဘောင်းလို့လောဘဒုက္ခပဲရမရဘူးလားအနိစ္စနိစ္စသင်္ခါရလည်းဒုက္ခရမဟုတ်လားအတုက္ခဒုက္ခသင်္ခါရလည်းလောဘလည်းမဆိုနိုင်ဘူးလားသံဃေနတ္တအတ္တသင်္ခါရလည်းဒုက္ခလည်းမဆိုနိုင်ဘူးလားသံဃေကဒုက္ခကိုဒုက္ခဆင်းနေတာကတော့ဆိုရင်ဒါလုံးဝလောဘလို့မဆိုနိုင်ဘူးလား။ဘာမှတဲ့ခါကျတော့အာယမဇမနတိကာရမှာလောဘဒုက္ခလို့ရှိတယ်။ဒါကြောင့်အာယမဇမနတိကာရကိုဒီလိုကိုကြားတယ်ပါပါလေ။အဲ့ဒါလောဘဒုက္ခကဝင်လာပြီးတော့ဒီလိုရှိနေနောက်ထပ်ကြနိုင်လေ။မကြနိုင်တော့လောဘဒုက္ခဝင်လာလို့ရှိရင်ဘာမှတော့ဒီစင်လာလေ။ဒီစင်လည်းတော့မလာကြဘူးလို့ရှိရင်ဒီကအာရုံနဲ့တတိနဲ့ဥပါဒံခုံပြီးကြတာဒီဘက်ကမြင်လာဖို့မပြတ်ဘူးလားခဏခဏပေါ်နေဖို့အာရုံကဆင်းနေဖို့မပြတ်ဘူးလားဒါတော့အာရုံကဆင်းနေတာလောဘဒုက္ခကလမ်းမလို့ဒါဖြင့်ဒီတရားတွေဟာဘူလံခံရင်ဆင်းရဲခြင်းဒုက္ခရှိတပည့်ကြဒါဒုက္ခရှိတယ်ဘူလံခံရင်ဆင်းရဲခြင်းဒုက္ခရှိတယ်ဆိုတော့ဒါလောဘနဲ့ဒုက္ခကြီးလမ်းမလို့ဘာကြောင့်ဘာလောင်မလိုက်တာလဲဘာလို့လောင်မလိုက်တယ်ဆိုကြပါစို့ဒါကပြောလောဘဒေါသမာနဒုက္ခဒီကိစ္စလေကိလေသာ10ပါးမရှိဘူးလားအဲဒီကိလေသာ10ပါးမှာအခုဒီထဲမှာလောဘဒုက္ခဆိုတော့ကိလေသာမျိုးကလောင်ကြတဲ့ကံနဲ့ပထမပေါ်တဲ့အချိန်မျိုးကုန်းသွားရနောက်ပေါ်ခွင့်ရသေးတယ်ဘယ်လိုမှမရပါဘူးမလို့လို့ဆိုရင်ဘယ်နဲ့ဆိုကြလောဘမျိုးတွေလောင်ပလိုက်ခံရတော့လားဒီဟာမျိုးနောက်ထပ်မပေါ်အောင်လဲတခါတော့ကျင်းအောင်လုပ်ရလိုက်ဆိုတာဒါကြောင့်ဓမ္မတို့ကဏ္ဍမှာရှိတယ်မနေ့ကပြောခဲ့တယ်ဘုန်းကြီးတွေဟောနေတဲ့တရားတွေဟာမြတ်ပြောက်သွားတာဟာသဘောကျကြပါလားလို့ပြောဘယ်လိုမှကြပါလဲလည်းမြတ်ကြီးတွေကခဏတော့လောင်ငံကြလိုက်တဲ့အခါကျတော့ရှင်မြို့ကြီးပြောက်သွားပြီဆိုနှလုံးသွင်းလို့ဆိုတာမလာဘူးလားအဲ့ဒါဘုံမှုလောင်တယ်လောဘဘုံမှုကဘာလို့လောင်ငါလို့လဲဆိုတော့ရှင်ကောင်းတဲ့ခံရုပ်လောင်တယ်ရှင်းမဘာလို့လောင်ငါလဲကောင်းတဲ့နာရုပ်လောင်ဖြစ်တယ်ဒီကမောင်ကြီးဒါကမှလည်းသဘောကျလောဘဒုက္ခကမိမိလို့ဆိုတာကသဘောကျမင်းစားလို့စားလိုက်တော့လောဘမျိုးကမလာဘူးမင်းစားလို့စားနေတာနဲ့လောဘမျိုးတောက်တာနဲ့ဒီတရားတွေပြန်နှုံးသွင်းကြည့်ရတယ်အဲ့ဒါဘယ်လိုကြောင့်တုံးလို့မရဘူးငါလည်းငါပြည့်စုံအောင်ငါလည်းအောင်မယ်ဆိုပြီးရံရပေါ်ရတာနဲ့ပဲဒုက္ခကြီးလောင်လိုက်ကြတယ်ဒါတွေကအာသင်္ကံရှင်းတော့ပေါ်လာသေးတယ်ဟာဘာလောင်ဖြစ်ပါလဲဒုက္ခကြီးလောင်မလာဘူးလားရှင်းလားဒါကြောင့်ဓမ္မတွေကတော့ဘဝများတဲ့တန်ရာကမနေ့ကပြောတယ်ဘုရားရှင်ကမတွေ့တယ်ဘူးမရှိဘူးတွေ့ပါတယ်တွေ့တယ်လူဖြစ်လာတယ်သက်သက်ကံတော့ပါတယ်လို့ပြောလားဒါတော့ဘယ်လိုကြောင့်စိတ်တမ်းဝင်ပါလို့မလဲလို့အမဲထုတ်လို့ရှင်းနေလို့ရဆရာရသည်ဘုရားကောင်းကြတာကြည့်ပြီးလို့သက်သက်ဉာဏ်ကြည့်ပြီးလို့ဒါတတိယတော့ရလဲရတတိယကလည်းပြည့်မဲ့ဒီကလာပြည့်လို့ကြောင်းလဲသွားတာနဲ့ပါရမီဆိုတာအငြင်းငြင်းပေါ်မှာဝဲလို့မျိုးစုကကြောက်သွားလို့ဆရာတို့အဖြစ်ဝဲလို့ဘယ်လိုသိကြပါငြင်းငြင်းတော့တဲ့ဒါဖြစ်သွားမျိုးစုကကြောက်သွားမျိုးစုကကြောက်သွားတော့နောက်ဆရာကမကောင်းတဲ့သူကလည်းမျိုးစုလိုရပြန်ရောတပတ်က
ရမျိုးကိုအင်္ဂါရလောကမိတာကမိတာရဲ့အမျိုးရှိပါရဲ့ကိစ္စဆိုတော့လောဘဒုက္ခမျိုးတွေကလောင်ပလိုက်ပြန်တော့ဘာဖြစ်ပြန်ကြံကြံလိုက်ဆိုရင်လဲကြလားဒါကြောင့်ဘောရငါတို့ရတာကနည်းနည်းသိမိတာကများများမဆင်နိုင်ဘူးလားဘယ်နဲ့ဆိုရဒါကြောင့်ပြေတဲ့ပုဂ္ဂိုလ်ကတခါဆိုရှိရလားလို့မေးပါအောင်ဘယ်လိုဆိုကြတာဟုတ်တခါဆိုတော့မရှိဘူးနော်ဒါကြောင့်မိစ္ဆေပြောလမ်းလို့မတော်တဲ့ဝါကြတော့ကိုဘာဖြစ်လဲတော့မယုံကြည်ပါလို့မင်းကပြောရတယ်ခင်ဗျားတို့ဒီကတပတ်ဆက်ရင်လေဒီကဟာသူ့မပါဘူးကြတပတ်ဆက်ရင်ကိုယ်တိုင်ကလည်းယုံကြည်တယ်ကြလားကိုယ်လူဆုံးဆုံးကြည့်ရတာကိုယ်စနေနေကိုယ်ကားရှိပဲရှိပဲဒါတွေနှလုံးသွင်းနေရတာနဲ့ဒီကကတော့ကြက်ရောက်ဘူးလားကြက်အဲ့ဒါကဘာလဲဆိုတော့သင်တဲ့ပုဂ္ဂိုလ်ကိုကြည့်ရတယ်လောကမီးဒါကတပတ်ကြနောက်လိုဟောင်းလို့ဆိုတဲ့ဒုက္ခကလာရတာကတမျိုးရုပ်ဖြစ်ကြလားအဲ့ဒါကိုလမ်းကြလိုက်ကြတယ်အင်္ဂါတရားကိုတရားဓမ္မတော့အင်္ဂါမချမ်းတာပဲလုံးလားဒီမိစ္ဆာမရတဲ့အကြောင်းကောင်းကောင်းကြီးသိလားဘာကြောင့်ပါလဲအဲ့ဒီဒီကံကိုသိနေခြင်းစိတ်ဆက်ရှိတယ်ဆိုတော့ဒီလိုလောင်နေကြလို့ဒီလိုကြောင်မှန်လိုက်လောင်နေခြင်းကိုသိနေတာဒါလေးကြောက်သွားလိုက်ခြင်းကြတယ်ကြောက်သွားတာဘာဖြစ်ကြောက်တာလဲတော့ဒီကဒီကံကိုသိနေခြင်းစိတ်ဆက်ရှိတယ်သိနေခြင်းစိတ်ဆက်ရှိတော့ဒီခန္ဓာကြီးကဒီကိစ္စမှာတော့ဘာမှမရှိဘူးတော့ကြဒီခန္ဓာကြီးမှာဒီကိစ္စမှာတော့ဘာသိဆက်ရှိလဲလောကမိလောကမိလံစာဖြစ်ခြင်းစိတ်ဆက်ရှိတော့ကြလားဘာကိစ္စရှိလဲအဲ့ဒါခင်ဗျားတို့လူပြရပါလို့နတ်ပြရပါလို့ဇမာပြရပါလို့လမ်းစာပြရပါလို့ဘောကလားဘာဖြစ်လဲဘာပြရပါလို့သုံးစုတောင်းကောင်းတယ်ဘာစုတောင်းသုံးစုတောင်းကျန်ကျန်မှန်မတောင်းကောင်းဘူးရဒီလိုပဲရတယ်တောင်းမှာလားမကောင်းလို့တောင်းရတယ်သိကြမှာမရလို့တောင်းဘာလို့တောင်းရလဲဒီကံကိုသိနေခြင်းဒုက္ခလည်းရှိတယ်တဲ့မနဲ့ခန္ဓာမှာဒါကြောင့်အဲ့ဒီသိကြမှာမရတဲ့ဓမ္မပူဇော်မှာလူကြီးရပါလေနတ်ကြီးရပါလေဒီကလူကြီးနဲ့မခေါ်ရပါလို့အဆက်ဖြစ်နေမတောင်းရဘူးအဲ့ဒါဘာစိတ်တန်းတာလဲသိတန်းတာဒီကားလို့ဆိုရင်ကိုယ်ဆိုလို့ရှိရင်ခင်ဗျားတို့သာဂလကောက်ဗလိကသမီးလောင်ရဲ့ဗလိကယာမီလောင်ရဲ့ဗလိကကြောင်းမှာပဲဆင်းရဲဒုက္ခလောက်ရှိသေးလားသာဂလကောက်တောင်းမှုရယာမီပြောမလားတောင်းမှုကိုလောင်อ่ะတောင်းမှုယာမီဆိုတော့ကြတယ်ဗျာနော်ဒါစိတ်တန်းတဲ့တောင်းမှုယာမီနဲ့တွေ့ရတာလေမတောင်းကောင်းဘူးဆိုတော့ပေါ်ကြကောင်းရတဲ့ဒီကံလေးကိုသိနေခြင်းကိစ္စနားလည်လို့ရှိရင်လည်းဘဝတဏှာသိနေတယ်။သိနေခြင်းကိစ္စသိနေခံရတဲ့ကိစ္စသိကြလို့ရှိရင်အားဆုံးစုပြန်မတောင်းတော့ပါဘူးလို့ခဏခဏရတဲ့ဒီလိုနဲ့အကျိုးဖက်မတော်ဘူးလား။ဒါသိနေတဲ့ကိစ္စသိတယ်နဲ့မတောင်းတော့ပါဘူးဆိုတာကနောက်ဘဝဘာမှမတောင်းတော့ပါဘူးဆိုတဲ့အချက်တောင်းနေတာကတဏှာလို့လား။မတောင်းတော့ပါဘူးဆိုလို့ရှိရင်သင်ကအာဘောဓလို့မဆိုနိုင်ဘူး။ဒါနဲ့အာဘောဓဘယ်နဲ့ကြောင့်ပေါ်လာပါလို့ဆိုတော့မိုးထုတ်တဲ့ဒီရှိတော့ဒီကံတွေချင်းဆွနေခြင်းကိစ္စနဲ့မကျုံရင်နိုင်နဲ့တော့မတောင်းတော့ဘူးဘာပါလဲဒါဖြင့်ဘောဓနာသိနေတယ်အနာဂတနာသိနေတယ်ဘယ်ရထားတဲ့လို့ရှိရင်ဘုန်းကြီးဓမ္မတွေသိကြနိုင်ရလို့ဆိုတော့သိကြနိုင်ရဒါနဲ့ခင်ဗျားတို့ရုံနာနေမှာပါကိစ္စရှိသိနေခံခြင်းကိစ္စရှိဘာကြောက်လားအာရုံဓမ္မတွေမှာပါကိစ္စရှိဘယ်လိုကံအမှုတွေဆက်ရှိတယ်။ဘာမျိုးလဲဆိုတော့ဒီနေ့ပြောနေတာသူ့ကံမျိုးပြောတယ်နော်။ဘုရားမင်းမဆက်ဘယ်လိုလဲမင်းကပြောရတယ်ဒီနေ့တော့ဆက်ပါလိမ့်မယ်။ဒီကံမျိုးလိုက်အလောင်းစမ်းတာမရှိဘူးနော်။ဘာကြောင့်ဘယ်လိုမျိုးလောင်လဲဆိုတော့ပြောခြင်းတယ်တစ်ခါပေါ့။ဒီလိုမျိုးလောင်လို့ရှိရင်အခုပူတယ်ဆိုတော့မင်းကပြောခြင်းဒီလိုကံမျိုးလောင်တာကြားကုန်ကြတယ်။ဒါဆိုတော့ကံမျိုးနဲ့ဘုရားဓမ္မတို့ခင်ဗျားတို့တပည့်ဝိပဿနာပါတဲ့ရမ်းမင်းနဲ့ဆင်းမင်းနဲ့ဘယ်လိုကပြင်းနေသင်ရဘုန်းကြီးကခင်ဗျားတို့အသေးနှလုံးတောင်တယ်ဆိုတာကအပေါ်ရံမျိုးအကုန်သိပြီးမှကလည်းလောက်နေတာဟုတ်လားဒီကိလေသာမျိုးကအပြင်းနဲ့ဆက်လာဝိကိလေသာမျိုးကဘယ်ကဆက်လာဘုန်းကြီးကဒီဘက်ကဆက်လာပြန်လာကိလေသာမျိုးကဒါပေမဲ့ဘုန်းကြီးကဒါပေမဲ့ခင်ဗျားတို့ဘယ်လိုဆက်လို့ပါလားအဲ့ဒီကိလေသာမျိုးကရှင်းတဲ့ကဆင်းရဲကဆင်းရဲတဲ့တော်ကောင်းကြတယ်ငါတွေဘုန်းကြီးကပြောတာဆင်းရဲကကြောင်းလာမယ်ဘာမှ
ဒီလိုတောင်ကြတာဟမ်ဘုရားတတ်ပြီးဆက်လို့ရင်းနေကလားမလို့ဆရာတော်မတွေကဒီလိုတောင်မျိုးခင်ဗျားတို့ကမကြောက်လို့ဘူးလောက်ပြီးကျင်းရမင်းနဲ့ဥပဒေနှိုင်းချုံကြောင်းဘုရားမျိုးကတော့မိမိရဲ့ဆိုတော့ကြားကျင်းရမင်းကြတော့ကြားနေအကျဉ်းဒီလိုတောင်မျိုးကြားလာမယ်ကြားခဲ့ကြားမှာမကြားခင်ဗျားတို့ကမကြားမှာကြတော့ဘယ်နဲ့ဖြစ်တော့လုံးနေတာပဲလားအကျဉ်းလာမှမိကြတာကြားကျင်းမလားကျင်းလာမှမိကြတာခင်ဗျားတို့ကြားတယ်အကျဉ်းလာမှမိကြတာမကြားတော့တတိဆံလုံးမလုပ်တော့လုပ်ခဲ့ဒါအကျဉ်းကြီးပဲခင်ဗျားတို့ဒီကြားရမှာဥစ္စာသူလည်းကမင်းလမ်းရတဲ့ဥစ္စာကိုမဟုတ်ဘူးနဲ့ဆမ်းမငင်းတပတ်ကြဒီတော့မဲ့ကင်းတဲ့ဉာဏ်ကိုအကျဉ်းကြီးကလည်းလမ်းဟောင်းကိုသိခံနေတော့အတော့ဆုံးနေဘူးလားတပတ်ကြဒါကြောင့်တရားဓမ္မတို့ငတ်တွေကငတ်တွေဘုံရှင်းပြဒီကံကိုကျင်းတယ်နော်ဒီမှာငါးပါးဝတ္ထုကိုထောက်ပြီးသံဃာပါဠိတော်မှာသင်ရတယ်ဒီမှာငါးပါးဆိုတာအလုံးစုံဓမ္မတွေကြောက်ပါတယ်သူကဘာမှမလုပ်တယ်ရှိဘာမှမလုပ်တယ်ဘာမှနဲ့ဘင်းရတာဘာလို့သုခိုးပြီးအောက်ထားရတယ်အောက်ကမှဘင်းရတာသူ့ကိုကုန်းနဲ့စီကနဲ့သူ့လည်းပဲဆက်ပြီးဆင်သက်ပြင်ကြဒီလိုကျန်တော့မဆိုရဘူးလားအဘောငါဘင်းရတာဘာလို့သုခိုးတာအောက်ကဘင်းရတာဘာလို့ဒီပုဂ္ဂိုလ်ကဒီကံဒီဆင်းရတယ်နော်အဲ့ဒါကိုတို့ကလည်းအဘောငါသမီးတွေကလည်းသင်းကြည့်ဒီကဲနဲ့ဆိုပြီးတခါတော့ကျိုးတန်းကြတာပဲဒီကံနဲ့လှဖို့ပါဖို့ပေါ့ဗျာအဲ့ဒါငါသမီးတွေကလည်းပြောလို့ပါတယ်ဘုံမတရားတာဆိုပဲသူတို့မှကျမ်းလို့လည်းမဟုတ်ဘူးသင်္ကြန်တဲ့နေရာကိုဥစ္စာရောသူတို့မှမင်္ဂလာကြီးတစ်ခုပြန်ဟုတ်လားဒါပေမဲ့သူတို့မှပြောရမှာပေါ့တပတ်တော့ဒါဖြင့်ပြောတာလောကမိတာပြောတာကမိတာရှင်းလားပြောတာရှိတာမဟုတ်လားအဲ့ဒီရှိတာမျိုးကဒါကတော့လာလိုက်တာဥစ္စာမျိုးအပေကငါပြင်းရကြားတယ်မပြင်းဘူးအကုန်ကြောက်ပြီအခုမျိုးကြောက်ဘယ်လိုမျိုးကြောက်ဘာမှမလုပ်တယ်ဘယ်လိုကြောက်ကြတော့မှအကျဉ်းရောကနဲ့ဆိုပြီးတော့ခုဆောင်နေတာငါပြင်းရတာဘယ်လိုမျိုးတခါတော့ဆောကြောက်ဒီလိုမျိုးလောင်ထားနောက်ကြတော့ငါကတော့ရှိမှန်တာတော့ရှိမင်းတို့ကအချင်းဆိုတာမျိုးကြောင့်ဘာမှအောင်မကြတာဘာမှဖြစ်ပါလို့ဆိုတော့မှဆောင်တယ်ရောက်ကြံလို့လည်းမလို့ရှိနေတယ်မဖြစ်တော့ဘူးမင်းတို့ကအချင်းဆိုတာမျိုးကြောင့်ဘာမှအောင်မကြတာဘာမှဖြစ်ပါလို့ဆိုတော့မှဆောင်တယ်ရောက်ကြံလို့လည်းမလို့ရှိနေတယ်ဒီကမှပြလိုက်တာပဲပြည့်တယ်မှာဘယ်လိုလဲဒီလိုမျိုးဖြစ်နေတယ်ဟောကမှန်မှာမဟုတ်ဘူးဒါကလည်းကြောင့်ထားလိုက်တယ်ဆိုတော့ဓမ္မတွေရင်းနေဒါမျိုးရတယ်ဒီကမှန်တဲ့ဆင်းရဲလောကမျိုးဒီလိုမျိုးလုံးနေရတော့ပြောရဲဆိုတော့လောကမျိုးဒါကြဒါပေမဲ့ဥစ္စာအလကားသူသွားကြတာလားမူးလောင်လို့သူသွားကြတာလားပြောင်းနေတယ်ဟောဒါဆိုဒီမှာသမီးတွေကဒီကမျိုးတွေကလောင်ချလိုက်တဲ့ဇာတဲ့သူအကျိုးသိထားတဲ့ဘာမှမလာဘူးဒီလိုကုသကံတွေကိုဒါသာပြောင်းပြန်အကျိုးတွေလည်းမဆက်ပါပြန်တော့လောင်ပလိုက်ကျင်းလားဘယ်လောင်ပါလဲဘယ်ကမှလောင်ကြတယ်တခါတည်းလောင်ကြီးကလည်းအောက်ရောက်သွားတယ်ငယ်ရတဲ့ရောက်သွားတယ်ဆိုတော့ဓမ္မကိုသင်ကြားတယ်နော်ဒါမှဒါနကုဏနာကကျတဲ့ငါးမျိုးတွေကြောက်မှာအပန်းကြောက်တော့လည်းအောက်မကြပါဘူးဘာမှဖြစ်တယ်မလို့အပေါ်ကျတဲ့ကြောက်မှရှာမတွေ့ဒါနဲ့ငါးမျိုးရှိနေဆိုတော့ဘယ်အောက်မှာတော်ရတော့အော်ရငါးမျိုးငါးဆိုကြဒါကလည်းတက်တာဒါမျိုးလားအဲ့ဒါသမီးတို့ကဘယ်လိုလုပ်တယ်လဲမကြားတာသူ့ကောင်ကြီးဘာဆက်ဆံရတယ်မသိတော့ငါတို့ကရှားဖွေပြီးတော့ကငါရရကြောင့်သူ့ကောင်ကြီးတောင်းနေတာကိုပဲဘုရားဆိုတာကိုလည်းလောက်ရတာပဲတဲ့တောင်းမှာမလို့ဘယ်တော့မှလာဆွေးရမဟုတ်ဘူးသူ့ကောင်ကြီးတောက်တာကိုသင်ရလဲပြီးဖတ်ကြတာဒါဖြစ်ကြတယ်ဘယ်လိုမျိုးလဲပြောရဲဘယ်လိုကာလကာလရှိစေရောပေါ့နည်းနည်းကောင်းတဲ့ပုဂ္ဂိုလ်လည်းပေါ့ဗျာတော်ကဒါမျိုးကလောင်ခံရတာမရှိနေဘူးလို့ပြောမလားအဲ့ဒါကငါတို့တကယ်လို့ပါဘူးနဲ့တင်ရတယ်ဘယ်လိုကဖြစ်မှာဆိုတာယုံကြည့်ကြအဲ့ဒါပုဂ္ဂိုလ်တွေသာကပြုလို့တာမျိုးအမှန်တန်ဖြစ်တယ်ဆိုတာပေါ်လာဒါနဲ့မသားကဒီငါတော့လောက်သွားကြတယ်ငါနဲ့ကဒီကျန်တဲ့အောက်မှာပန်းတုထုံးတဲ့နရမနာတော့စီးရုံးမှာပါပဲဆိုရင်နားနေလုံးနဲ့တွက်ဖြစ်တယ်ဒီလိုနောက်ခံရရှိအဲ့ဒီကိုသူက
Yaramare. Really? Nothing else about it. To be able to figure out, you're done with the one. Everyone had Yaramare. Stop. Being another job. Nothing else. Konya do the job. Yaramare. Konya do that. Yaramare. Konya do that. Giáo dân thiên là giáo dân như là giáo giáo vậy. Không phải giáo dân như là hàng ngàn đâu. Người ta thấy như là cái điều này không phải cố ra được. Cứ là giáo giáo bằng ta người ta giáo thì giáo người ta có đi đâu mà đâu. Cứ giáo là là. Đó là cái giáo giáo là người ta giáo dục mà bỏ đi đi. Mà cái này giáo dục bỏ là. Bỏ đi đi. Giáo dục mà bỏ đi đi. Anh nói với người ta đấy không là người ta là anh ăn chọc. Cứ là cái người con ngang như vậy ngay rồi nào con nhớ chuyện là đi qua rồi mà đấy rồi. Cứ rằng đi cứ nghe con mà rồi tu quăng. Có bao giờ? Cái này mà này. Cái này là cái rằng đi xem này cả rồi con. Cái này con nhớ chuyện bà đấy. Đi xem này thà. Đi đấy là chuyện này nó chuyện. Qua rồi ha. Cái này là cái người trong cái này là qua là. Cái này là bây giờ nó. Ở đây mà giá thành quý là giá là thật. Cái gì mà nó cũng ngay là trong cái gì, nó đang là trong cái gì thì giá thành quý là. Cái là ai cũng cái này quý hàng. Giống như là cái này cái này. Nó cái này. Nó cái này đi đâu là thằng con mà ra mới bằng đồ. Không là không là. Nó cái này là cái ai cũng không hỏng quả cho nhiều. Không là cái. Cái đó không là người là. Chẳng là cái gì đó chẳng hơi vậy. Tôi cái con ngay không như vậy. Cái gì đó. Ở đây cái này chẳng hạn như vậy nè. Chẳng hạn đây chẳng hạn cái là cái giống như không là cái chẳng hạn là chẳng hạn là cái là giống như và bây giờ cái giống như vậy ở đây cũng là giống như giống như giống như là giống như máy ra được nè. Cái này là cái là nó cũng thuê cái là ở trong mà nó phun bật bắt đầu ở đây những người đấy là cái này là không như vậy nè. Rồi giờ là đang đang giảng đây áp dụng cái này là cái này là phải là quá ngara mà cái này ngara như thế này chứ đấy nó cái này mà cái này là cái giảng là giảm rồi thôi. Những cái đó cũng là tất cả, những cái gì đó là những cái đó các bạn nói là tất cả các bạn phải nè. Các bạn đều có đấy, cuối cùng nó còn mất tiền đến này rồi, cái là người không có cái sao, những người đó là nó không được. Bây giờ, cái là người không có cái sao, thì cuối cùng nó còn tiền người nào mà tiền đến là thì người đó cũng không tin người này đâu. Mà các bạn rằng nó chơi là nó không trả được, nó là nó là quá. Bây giờ ba cái à? Cái này là ba cái gì à cái này mà cái nó, cái này gì ăn nó phải không? Mà cái này cái này à cái mà cái ăn nó phải không? Nhưng cái là nó là nó phải cái gì đó đi đó. Cái gì đó phải là cái gì nó phải là cái gì đó mà phải. Cái này là cái đó, nó cái này là cái gì mà cái mà 상가가고 되는 게 아무 소리 없어. 대화를 해주는 거야. 말하는 거야. 애를 말하는 거는 가고 보니까 다이도 두 가지 말을 맞추는 거야. 뭐래냐고. 다 하세요. 무슨 하고. 그냥 그냥 아무거나 무슨 얘기를 해서 그래서 무슨 사람은 무슨 말을 말하는 거 하나. 나만 투자 하고 무슨 무슨 거 하고 무슨 거 하고. tất cả các bạn bắt đầu là tất cả những người dân của nó các bạn những cái quý đồng người mà đó là những cái đó quý đồng người trong tháo được ra đây là những cái đó là như tất cả những cái này là trong này trong này đi là trong này là hồi là
ဒုက္ခဒုက္ခကြီးသိနေခြင်းဒုက္ခကိုသိရတာမေဃဒုက္ခမြင်မလားအဲ့တော့မေဃဒုက္ခလာတဲ့ကသိနေနေတဲ့ဒုက္ခတွေကိုမြင်တဲ့ကလေးကမေဃကသဒ္ဒနာဆိုတဲ့ကောင်းမနဲ့မြင်လိုက်ခြင်းနဲ့လည်းသိနေတဲ့ကြကြီးကိုဖြစ်တော့ဒီပါရသေးရလားနှိမ့်သက်သေးရလားလူကျင်သေးရလားလို့မေးမရှိဘူးမတရားမနဲ့ကမလို့ထင်တော့မလို့ကျင်တော့မေဃကဝန်မှာရောက်လာမေဃကလည်းရောက်နေတော့ကိုခနဲ့သိနေတဲ့ကိလေသာတွေကမြင်ပါဘာကြသိနေတဲ့ကိလေသာတွေကမြင်ကြတဲ့ခါကျတော့ကိလေသာမှုကိုမမြင်ကြမှာဘာကြအဲ့ဒါကြောင့်ဟာရယသုတိကလမေဃသဒ္ဒနာတန်တပါသောဆိုပြီးဘုရားကမေဃကိုဖမ်းတယ်ဟာရယသုတိကလမေဃသဒ္ဒနာနှလုံးနဲ့မြင်းလေးကိုကျင်းလက္ခဏာရှိတော့မေဃသစ္စာမြင်မှကလည်းတန်တပါသောတန်တပါကမြည်ပြီးမေဃကြီးမြည်ပြီးกว่าမေဃပေါ်မှာမြည်ရင်းနေတာဘယ်လိုမှမြည်တာအဲ့ဒါဖြင့်ဒကာရမတို့ဒီကိစ္စမမြင်ကြည့်မြင်နဲ့လောင်ကြည့်နေတာဘာကြဒီလိုမျိုးသိနေမှုကိစ္စသိတယ်ဆိုတာကိုခင်ဗျားတို့သိပြီမဟုတ်လားအဲ့ဒါမြင်နေကြည့်ဘယ်နဲ့ကြောက်တော့ပါဘယ်နဲ့ကြောင့်ဒီလိုမျိုးငါတို့ကြောက်တော့ပါလိမ့်မယ်ဘယ်နဲ့ကြောင့်အဖြစ်အပျက်တွေမြင်ပါလိမ့်မယ်ဆိုလို့ရှိရင်ဒီသိနေခံနေမြင်လာတယ်ဘာကြသိနေဒီကလည်းကြောက်ကြမကောင်းဘူးလားကြောက်ကြသွားတာလေးပဲကြောက်ကြသွားတဲ့ဒီသိချင်းစိတ်ကလေခြင်းတွေမလေခြင်းနဲ့ရှင်းခြင်းကြောက်ကြသွားတာကဥပ္ပစ္စာဘာကြသိနေခံခြင်းကိစ္စမလို့ကငါကမတ်တုစ္စာသိလားမတ်တုစ္စာလည်းပေါ်လာတော့ဟောမလို့ကငါရှင်းရှင်းဓမ္မတို့ဓမ္မမျိုးတော့မဖြစ်ဘူးဓမ္မမျိုးတော့မူတာနော်ပေါ့ဘာကြောင့်ဓမ္မမျိုးတော့ဓမ္မနဲ့မလို့ရှင်းရှင်းနိဗ္ဗာန်နိဗ္ဗာန်ကြီးဆိုတော့ဓမ္မတို့ခန္ဓာကိုယ်ကိုသိနေတာမြင်လို့သိနေခံရတာမြင်လို့မလို့ရှင်းရှင်းဒါမလို့ရှင်းတာမြတ်မြတ်ပေါ်ရင်ဓမ္မတို့ကနိဗ္ဗာန်ရပါလိမ့်လို့ဆိုရင်နိဗ္ဗာန်ကမြတ်ကဒါကိုအာရုံပြုတော့ဘုမြတ်ပေါ်ရင်လည်းနိဗ္ဗာန်ကြွအောင်ပြုတယ်။ဘာကြောင့်မြတ်ကပဲအာရုံပြုတယ်။ကျင်းလား။ဒါတော့သူကအလိုလိုပြုနေတာဆိုသိနေတဲ့ကိစ္စကိုပြီးကြောက်ကြသိနေတဲ့ကိစ္စကိုသုံးရကိုချပြီးမှသာဒုက္ခဒုက္ခပဲသူတောင်းချပြီးမှသာရင်ခက်ခက်အောင်လို့သူ့ကိုမတောင်းချဘူးလို့ရှင်းရင်နိဗ္ဗာန်မမြင်ဘူး။ဘာကြောင့်လား။ဒါဖြင့်ဒီကတည်းကပါပေါ့ဗျာ။သိနေတဲ့ကိစ္စဒီကတော့တည်းကပါ။နိဗ္ဗာန်မြင်နေတာနှိမ့်နေတာ။ဘာကြောင့်လဲ။သိနေတဲ့ကိစ္စဒီကသိနေတဲ့ကိစ္စအစ္စံဒုက္ခသစ္စာကိုသိခံရတာပဲလို့သိရတယ်ပဲချပါရောတဲ့။ဒီလိုကဒီမှာပတ်တဲ့ဒီလိုကချုပ်ချင်းကနိဗ္ဗာန်ကပေါ်လာဘူးလား။ပေါ်လာတဲ့ခါကျအဲ့ဒီသင်ကြတော့မဟုတ်ဘူးနိဗ္ဗာန်ကိုမြင်တယ်။ဘာကြောင့်မဟုတ်ဘူးနိဗ္ဗာန်ကိုမြင်ရတာဓမ္မတွေဘယ်ကိစ္စပြီးမှမြင်ပါလဲသိနေရင်ကိစ္စဘယ်လိုသိတဲ့ဒုက္ခပဲလို့သိနေလို့တတ်ပြီးမှနိဗ္ဗာန်ကိုမြင်တယ်အဲဒီဒုက္ခကိုတတ်မြင်တဲ့ဆိုရင်ဟာလေတစ်ချိန်နဲ့တစ်ချိန်တည်းပါပဲလို့ဒီလိုဆက်ကြမှာပါနော်ဒုက္ခတော့သူတောင်းချမှုကဒုက္ခနာကသိရအပြောမှသိရပြောတကယ်တော့လည်းစစ်ပါပြလာတဲ့အခါသူတောင်းချရင်မြင်နိုင်တဲ့ဖြစ်တယ်ရုံးလို့လောကီငါပြောကြပါဆိုတော့ဓမ္မတို့မိစ္ဆန္ဒနဲ့မှန်ကြောက်တယ်လို့ဒီပြောပြီးနောက်ဆုံးဆိုရင်သိရအဲ့ဒီတိုင်းမှာပဲဒုက္ခပိုင်းခြားတဲ့ဆိုရင်နိဗ္ဗာန်ပေါ်တဲ့ဆိုရင်ဒီလိုနဲ့နော်သနာပေတဲ့ဆိုရင်ဓမ္မတို့မဂ္ဂဒုက္ခစစ်ပါပြတဲ့ဆိုရင်လည်းသိဆုံးရတယ်လို့ဆုံးလို့ချတာသဘောကျလားကောင်းလို့တော်ဘုရားဓမ္မတို့ဒီကံကိုသိဆုံးနေတဲ့ကိစ္စသင်တို့ခန္ဓာကိစ္စမှန်ပါဒီကံကိုသိဆုံးနေခြင်းခန္ဓာတဲ့ကိစ္စဘယ်ကိစ္စအဲ့ဒါခန္ဓာကိစ္စဟာဓမ္မတို့အမှန်တရားကိုရေးကြည့်တာအမှန်တရားကိုရေးကြည့်လားခန္ဓာကိစ္စခင်ဗျားတို့မသိလို့ခန္ဓာစုတောင်းတာခန္ဓာကိစ္စသိလာရင်ဓမ္မတို့ကနေဆိုတော့ခန္ဓာစုတောင်းလို့ဆိုရင်ဆင်းမပြရဘူးဓမ္မတို့ဆင်းမပြလို့ရှိရင်ဘယ်ပုဂ္ဂိုလ်ကြီးမိဘမှာတော့ဖြစ်တယ်လို့တော့ကြောင့်ဒါကြောင့်ဓမ္မတို့သိတဲ့ကိစ္စသိတဲ့ပုဂ္ဂိုလ်ကြီးဆင်းစုမတောင်းဘူးတောင်းမှာဒုက္ခမှာမတောင်းပါဘူးသိတဲ့ကိစ္စသိတဲ့ခံရတဲ့ကိစ္စကိုမသိတဲ့ပုဂ္ဂိုလ်တိုင်းဘာတောင်းမလဲဓမ္မတို့လူစုတောင်းတာလားဆင်းစုတောင်းတာနတ်စုတောင်းတာလားဆင်းစုတောင်းဇမစုတောင်းတာလားဆင်းစုတောင်းအဲ့ဒါကိစ္စမှမရဘူးကာလပတ်လုံးဆင်းစုတောင်းတာကျင်းလားကိစ္စမှမရဘူးကာလပတ်လုံးကျင်းလား
ဆုံးစိတ်တန်းလာတော့အရင်ထိုးတာပေါ့တောင်းကောင်းနဲ့သူကမတောင်းကောင်းနဲ့သူကတောင်းတာဘယ်လိုလဲတော့ဆိုတာတဏှာသူကဆောင်းတာလောက်တော့ကျွန်တော်တော့မှားတော့မရှိပါဘူးတဏှာဟောင်းတာလောက်တာဘယ်နဲ့သူမှားဘူးလားမှားတော့ကြတဏှာဟောင်းတာဘယ်လိုလဲကောင်းမရှိဘယ်လိုမှကောင်းမရှိဘယ်လိုကောင်းရတဲ့ဒီကားလို့ဆိုလို့ရှိရင်ဘုရားမြတ်ပဒနာကလည်းနားရတော့ဒါကနာကတောင်းတောင်းတာဘာညာနာတောင်းတာလို့ကျွန်တော်တို့မခွဲနိုင်ခေါင်းရလားမခေါင်းတော့ဘုရားတရားဓမ္မတွေစက်ပြတာပေါ့တခါကြီးရတော့ဝင်လို့တစ်ခုလုံးကအခုတစ်ခုလုံးတခါဝင်ဆရာလိုက်ပါတော့ငါကလူကြီးကပြီးသွားတယ်ဘယ်လိုဆရာလိုက်ပါမနာကဟိုလူဆိုရင်တော့ဟိုမှာဆိုရင်တော့ဟိုအကူကင်းရရနေတယ်ကတော့ပေါ့ဒီကလူကြီးနဲ့ကွာဟောဒီကတမီးလုံးဒီကောင်းဆောင်ကြတာပဲတော်တာရောနော်ဘယ်လိုလဲဆိုတော့ဆိုတာပေါ်လာကြအဲရောက်ကြတော့သူဆွတ်ဖြစ်တာဟုတ်ကြဘယ်တော့ပါလို့ဒီကတော့ဆွတ်ပြလိုက်တယ်တဲ့သင်ပြအောင်လို့သူရဲခံဟုတ်ကြလားသင်ပြအောင်လို့သူရဲဒီလိုလို့သူရဲမြေပြကြအောင်အမှန်တော့ဘယ်လိုလုံးလာလို့ခင်ဗျားတို့မဟုတ်ဘူးဖွဲ့တာလည်းငါးပါးမှမကြတာသိပြီကဘယ်လိုဆရာတွေကတွေ့ပြီးကြတာသိသိတန်းခိုင်းတာလည်းသူရဲခေါ်ကြတော့လောင်နှုတ်ဆိုင်တာဒီတန်းတဲ့ပါရလားလို့သိရတယ်မေးကျင်းလားအဲ့ဒီမှာခင်ဗျားတို့ငန်းတဲ့ရေးတဲ့ဆရာကြီးဆရာကြီးပြောတဲ့ကခင်ဗျားတို့ငန်းနဲ့ဖွင့်လို့ဒီလိုရလို့ရှိတဲ့စားနေရတယ်ပြောတာပြောရဘယ်လိုပြောကြလဲရှိတဲ့စားနေရတာမင်းလည်းရှင်ရှင်ငါပြေကြလိုက်အမှန်လည်းသိတယ်ဆရာကြီးဒီတော့အင်ကြလာပြီဆိုမှမကြည့်ဘူးလားဖြစ်တာလောကကလေးတဲ့အမှန်တော့ကောင်းတော့ပြောရတယ်ဒီလည်းကဘာကကျမ်းမာတယ်ငါသုံးရတာမသုံးဘူးတဲ့ဒီလောကလေးပြည့်လိုက်လို့တောတက်လိုက်သေးတယ်ဆိုတော့အမှန်သိရတော့ဘယ်မှန်းတော့ကြတော့ရမရအဲ့ဒါငါတို့ဓမ္မအကြောင်းကောင်းမှမသိသေးဘူးဆိုတော့ဘုရားဟောတော်မူတာသဘောကျပဋိဇာတဏှာဇာနာတော့တတ္တတနာဟုဆိုတဏှာပဋိဇာထိုးထိုးဇာနာတော့သိလိုက်တတ်တယ်လို့ဒီဘက်ကကွာဒီတဏှာကြောင့်လည်းရှိတဲ့နိဗ္ဗာန်ကိုရောက်နိုင်လို့ဟောတုရှိသူ့အကြောင်းကိုကောင်းကောင်းပြောနိဗ္ဗာန်ကိုရောက်သွားတယ်ရှင်းလားဒီကြောင့်ကောင်းကောင်းပြောနိဗ္ဗာန်ရောက်တယ်မဟုတ်ဘူးကောင်းတယ်ကြောင့်လည်းရှိတဲ့နိဗ္ဗာန်ရတယ်ကွာအခုတော့ရဟန်းကတော့ယုံကြည်ပါရဲ့တဏှာကြောင့်မယုံကြည်ဘူးတော့ခက်နေရတာသူကပြုကြည့်ရလုံးကဟုတ်ကလားလုံးဝမသိဘူးလားဒါဆိုတော့လုံးဝသိတယ်အိုးအရေးကြီးဆုံးတော့ဘယ်တော့ဥစ္စာပဲဒါကလေးပုံစံနဲ့ဆက်လာတော့မှပြင်ညာဒီလိုမျိုးနဲ့ပြင်ညာပေးတယ်ဘုန်းကြီးကဘယ်လိုမျိုးနဲ့ပြင်ညာပေးအဘိဓမ္မာငယ်တော့မှဆက်တဲ့ဒီလိုနဲ့ပြင်ညာရမှာဟုတ်လားဟုတ်ဘူးဒီဟောတာတရားပဲတော့အေးရဲဆိုမှရလာတော့ဥစ္စာကြားပြီးတဲ့ခါကျမှပညာရှားရလည်းပဲပညာရှားရဆိုတော့မလုံးနိုင်တဲ့ပညာရှားရသူဟောတာဟောတာကငါကဟုတ်ပါလိုက်ကြတယ်သူဟောတာဟုတ်တယ်လေဒီလိုသူကစားမလုံးနိုင်တဲ့ပညာရှားမဟုတ်ဘူးခင်ဗျားတို့ကရင်းကြရတာအရေးကြီးနေပါတော့ဥစ္စာစားတဲ့ငါအိုးမှာစမရမယ်ရလည်းမြင်လို့ဘုရားမလို့ဘူးအတော်အလုံးနဲ့ပြည့်စုံလာတာဟုတ်လားသဘောကျလားအခုတော့ပညာစားတဲ့ဘုံကြတော့ဘုန်းကြီးပြောရတယ်ကံကောင်းဉာဏ်ကောင်းလို့တော့မင်းတို့ကအရွယ်ကောင်းမှသုံးတစ်ခါပါဘူးငါ့စီကတော့ကံကောင်းမှမင်းနဲ့ဆိုတော့ငါတို့ပြောက်မလို့ဘူးသဘောကျလားဘုန်းကြီးကတော့ဘယ်သုံးလို့ရှိကြတယ်ကံကောင်းဉာဏ်ကဘယ်သုံးတစ်ခါဘယ်ကံကောင်းဉာဏ်ကခင်ဗျားတို့ကြားလို့ဆိုရင်အလောတုံးများလုပ်ခဲ့ဟုတ်လားကံကောင်းဉာဏ်ကလာပြီးကြတာတရားဆက်ကြတယ်ဆိုရင်လည်းသဘောပါကြသူကဟောထားတဲ့ဇာတ်ရက်များတွေကမဟုတ်ဘူးလို့ဒီလိုသက်သက်နဲ့ပြလိုက်တာဘယ်မှာကောင်းတယ်ဗျမရံကြတဲ့ကမင်းလိုပါလို့ဆိုရင်ကောင်းတယ်ငါ့ကိုမလာဘူးဒီမှာမင်းအရေးကြီးနေတရားသူတွေဟောပြီးဒီလိုနဲ့တန်ခါဟောပါဆိုတော့မင်းတော့ဆက်တယ်လို့ဘုရားကကြီးရတယ်ဘူးလားသဘောကျကြလားဒါကြောင့်တရားဓမ္မတွေပြည့်စုံမှုဆက်ကြောင်းလို့ပေါ်ကြလားခဏငါးပါးနဲ့တကွာငါသမီး900ပါဘူးတခါတော့တတ်တာလည်းကြည့်ကြတယ်ဒီကံကိုကြည့်ရှင်းနေခြင်းကိစ္စဒီကောင်းမှုပါတို့လည်းလောင်းနေပါဟုတ်လား
ဘယ်လိုလောင်မှာလဲဟိုငါပြီးတော့လောင်ကြတယ်ကြုံဘူးဘယ်လိုတော့ကြွားတယ်ဟုတ်လားဘယ်လိုခေါင်းရဖို့လောင်မယ်ဆိုတဲ့ကိစ္စကမသိဘူးလားအဲ့ဒါသိတာမဲ့တော့တောင်းတာဆိုဒီဝံကိုသိနေခြင်းကိစ္စကိုသူသိတာနဲ့တော့ဘုရားထံပြေးတာပဲဆိုတာသဘောကျဘယ်တော့ပြေးနေတယ်ဘုရားကမဟုတ်ရင်ဟာကသိတာအထာမရှိတော့မဟုတ်ရင်သိတာမဟုတ်လားအဲ့ဒါကခါကျသူခန္ဓာတူကိုတက်ဆောင်ဉာဏ်သိဆောင်ဉာဏ်တက်ပြီးရှင်းနေတဲ့ကိစ္စကြည့်လိုက်တာနဲ့တတ်တာဖြစ်တယ်အခုလို့ကဘုရားကတော့ကျင်ဉာဏ်ကောင်းလို့တတ်နိုင်ရတယ်။ဒါကြောင့်ဒီဟာကလည်းကျင်ကားတာမကျင်သေးဘူးလားဆိုတာကြည့်တာ။သင်တော့ကြံလို့ရတယ်။ပြန်ရဘာကြမ်းလို့ဆိုတော့အကျဉ်းကလည်းကိုယ်ချိန်နဲ့ဆိုဆုံးရတဲ့ငါတပန်းမျိုးလို့အောင်းနေနေတယ်။သဘောကျလား။အဲ့ဒါဒီချိန်လုံးကရှင်းနေတဲ့ကိစ္စကိုကျွန်တော်လည်းမဟုတ်ဘူးကြည့်။ဒီရတယ်ဒီကနေ့ဒီကခဏခဏလောင်ခံရပါလားခဏခဏလောင်ခံရပါလားပေါ်ရခန္ဓာကကြည့်တော့တာကျင်းလားဒါလို့ဒါပြင်ဒုက္ခကဒီလိုကမျိုးလောင်ချလိုက်လို့ခဏငါသမီးများရဲ့ဆွဲကြပြီကျန်တဲ့ဥစ္စာကျတော့မဲ့ရင်ဆန်းလိုက်ကြမယ်ပဲဒီကရမတွေဒီလိုကလေးကချင်းကြီးတော့ချင်းကြီးတော့သူတို့ကဒုက္ခပြီးကြလားဒီဟာကလေးစာဥစ္စာမျိုးတော့သိလားဒါလိုကမှလွတ်သွားကောင်းပြီတဲ့ရှိရပြီတော့တဲ့သိတဲ့ဒုက္ခကတော့ဓမ္မတွေကမှာသတိဆက်ရှိတယ်လို့ဓမ္မတွေဒုက္ခမျိုးကလည်းသိနေသေးတယ်တခါကျဒုက္ခမျိုးကသိတယ်လို့သိနေတဲ့အခါကျတော့ဆိုရင်လောက်ရတိုင်းတာကမောပန်းဟုတ်လားကိုယ်စီးဆုံးကမြောက်နဲ့ငန်းငါကောက်ခွဲတယ်လို့ပြောတစ်ခိုင်နဲ့ထိုင်ပြီးရဲရဲညမ်းနေရတာနဲ့ဟုတ်လားရဲရဲလာတဲ့ကတောင်းအောင်ဖြစ်ဖို့ပြင်းစင်နေရတဲ့ကာယဒုက္ခမျိုးတွေကလည်းဆက်ဆက်ပြီးမလောင်လားလောင်လိုက်တဲ့အခါကျတော့ဒီကာယဒုက္ခမျိုးလောင်လိုက်တာလေဓမ္မတို့ခန္ဓာကိုယ်မှာလည်းမနှံ့လာဘူးလားခန္ဓာကိုယ်တော်ရဲ့ငါတွေကမပြောက်လားကာယဒုက္ခမျိုးခံတဲ့ခါကျတော့မယုံလို့ရှိရင်ကျွန်တော်တို့ဗလာလိုက်ဒီမှာလိုက်ငါတို့ကြက်ထားတဲ့စာအကုန်ပြတ်ပြီကြောက်ဘူးဒါဒုက္ခမျိုးလောင်ထားတပတ်ကဒီမမရင်းကဘယ်နဲ့ပြတ်သွားတယ်မသိဘူးအကုန်ပြတ်ကုန်ပြီဒီလိုမျိုးလောင်ကြဘူးအဲ့ဒါဘာမျိုးလောင်ပြောဒုက္ခမျိုးလားကာယဒုက္ခမျိုးနော်သေဒုက္ခဒုက္ခမျိုးနော်ရင်းနေလားဘာတွေလောင်နေတာလဲလို့ကာယဒုက္ခမျိုးသေဒုက္ခဒုက္ခမျိုးကအဒီကဖြစ်ဖို့ရင်းနေလို့လောင်တဲ့ဒီတော့ကောင်းမှတ်သားတဲ့တရားရဏတွေရောဒါကလည်းကာယဒုက္ခသေဒုက္ခဒုက္ခတန်ကြတယ်မသေးပါလားဆိုတာပေါ်လာပါတယ်မဟုတ်လားကာယဒုက္ခကိုယ်ဝနာမှုကျင်တဲ့မှာကာယဒုက္ခခေါ်တယ်စိတ်ထဲမှာရှင်းနေတာကလည်းမျိုးရှိရတယ်သိရှင်းနေတာကသေဒုက္ခဒုက္ခလို့ခေါ်တယ်အဲ့ဒီမျိုးခုညလာအောင်လို့ဆိုလို့ရှိရင်လည်းဓမ္မတွေသူတော်ကောင်းကြတယ်ရောခန္ဓာကြီးကပြန်လာ။ကြောင်လား။ပြေးသူကြ။ဟုတ်။အေးသူလည်းပြန်တော့။ကြောင်လား။ဘာကံလေးလာလို့ပါလဲ။ကာယဒုက္ခမျိုးသေဒုက္ခဒုက္ခမျိုးအဲ့ဒါကိုလောင်လို့သိနေတဲ့ကိစ္စကိုတော့ဒီခန္ဓာသူ့ဓာမျိုးဤဒီဓာမျိုးနဲ့ဆက်လို့ကျန်လောင်စားကာယဒုက္ခမျိုးသေဒုက္ခဒုက္ခမျိုးနဲ့ကျက်ကြတယ်တို့ဟာလောင်ကြောင်ရှိဒီခန္ဓာကြီးကဘာသံဃာပါလို့ငုံဆိုပြီးကြတာအစိမ့်နဲ့ခံရင်းကိစ္စမှာတော့သူဘာမှမရှိဘူးလို့ဆုံးဖြတ်လို့ရှာကျင်းဒီခန္ဓာကြီးကဘာဒုက္ခရှိလဲကျင်းနဲ့ခံရင်းကိစ္စရှိကျင်းမှာဒါကလည်းအာရုံရဲ့ဘာဒုက္ခရှိဘယ်လိုကံကောင်းလို့လက်ပါမလဲဘယ်လိုမှမဟုတ်တပည့်ကြကာယဒုက္ခမျိုးဆိုတော့ကိုယ်ရင်းကဆွဲလာတဲ့အနာရဒီလိုမှာခင်ဗျားတို့ဘယ်ကဘယ်လိုလာပြောတဲ့နာလို့ဆိုကြသိခုနာလို့ပြောမှာတော့ကျင်းမှာပေါ့အပြင်လေးတွေရှိလို့သိပြီးဖြစ်တဲ့နာဒီလိုကတော့ဒါတော့သိတာကခင်ဗျားဒီလိုနာတော့လည်းဆိုကြတာကတော့ဘယ်လိုပြောရအောင်လဲမင်းတို့ပြောကြကာယဒုက္ခမျိုးဒီခတ်တယ်ဒီဒုက္ခဒုက္ခမျိုးတော့ဒါတော့ဝိညာဉ်လောင်လိုက်တဲ့ဖြစ်ပြန်ဆိုင်နေရထားလို့ရဒီကြည့်ပါလားအဲ့လိုမပြောဟင်ဒါကမှဆိုင်နေရထားလို့အဲ့လိုမပြောတာအကျဉ်းကဝိညာဉ်မှာသေပြီးတက်ဆောင်လာမလောက်ဘူးလားအဲ့ဒီလောင်လိုက်တာတော့ဒါကမှတော့ဘုရားလောင်တယ်လို့ပြောလို့ရှိရင်သုံးရကဖြစ်လာတဲ့မျိုးဥပါဒံပရိလောင်မှာသုံးရကဖြစ်လာတဲ့မျိုးဖြစ်မှာဒါကြောင့်ကာယဒုက္ခလည်းကိုယ်ရဖြစ်လာတဲ့ဒုက္ခမျိုးကကိုယ်လားကိုယ်တိကဒုက္ခမျိုးကစိတ်လားကဲဒီကကိုယ်ရဲ့စိတ်ဒီစိတ်ကြည့်တယ်
ဒါကြတဲ့ကောင်ကကိုယ်လားကိုယ်ကြတဲ့ကောင်ကဒါလည်းငါတို့ဆိုတော့ငါတို့ကဘာမှမကောင်းကြဘူးဒါပေမဲ့ဒီလိုမျိုးဖြစ်နေလို့ပြဿနာရှိတဲ့ခန္ဓာဆိုတော့ငင်းနေတယ်လို့သဘောပါလားဒါကြောင့်ငါတို့ကကိုယ်ဆိုတာရုပ်ပေါ်ဗျာကျင်းကိုယ်ဆိုတာပါတဲ့စိတ်ဆိုတာကဒါဟုတ်ပြီကိုယ်ကြတာဒါဥစ္စာဒုက္ခမရလားသိကြတာအဲဒီငါတို့ဆိုတော့ငါကိုယ်ရဲ့စိတ်တယ်နှစ်ခုပဲရှိတယ်ကိုယ်ကရုပ်စိတ်ကနာမရလားရုပ်ကိုကာယကဒုက္ခမရလားသဘောကျဘာလို့ငါတို့သိရလာတာဒကာရမတို့သိတဲ့ဆံရင်းနဲ့ကျုပ်လို့ဖြစ်လာတာပဲလို့ဆိုလို့ရှိရင်လည်းရှိသေးတယ်ဒီမှာတော့ဒီလိုပြဿနာနဲ့မသိတော့ဘုရားကိုတောင်းနေတော့ကျင်းလားဒီလိုပြဿနာရတာပဲဘုရားတောင်းမှာမတောင်းဘူးတောင်းတဲ့ခါကျတော့အများတော်ဆင်းရဲကြည့်တာအရေးကိုကျင်းလို့လာတော့ကြားလို့ကျက်ကုန်တဲ့ဆံရည်စုကုန်လို့ဆိုတာဒီတာရီကဒုက္ခဆိုတော့မိတွေကလောင်နေလို့သေတိကဒုက္ခမိတွေကလောင်နေလို့ဩဘယ်နဲ့ဖြစ်နေတာလဲကြည့်တဲ့နေရာဆင်းရဲဆင်းရဲမလို့ရတော့ကြာတာအခုဘယ်လိုဖြစ်နေတာလဲလားဘယ်လိုဖြစ်ဦးမတူဘူးလားဘာလို့လဲလို့သမီးမျိုးပဲလို့မလာဘူးလားဒါကသူဘာဆိုရလဲသူဒီတဲ့ဒုက္ခမျိုးကလည်းလောင်မှတုတ်ကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းကမပြတ်ဘူးဒီနေ့အတိုင်းပဲသူဘာနဲ့အဲ့မှာမလို့ဘာနဲ့အဲ့ခံလဲဘာနဲ့အဲ့ခံလဲရုပ်လို့လားအော်မလို့ဘာနဲ့အဲ့ခံလဲဝိရပုဂ္ဂိုလ်သူ့ကိုကြည့်ရလို့ဝိရတယ်ဘုရားပုဂ္ဂိုလ်ဟိုကမလို့ဘာနဲ့အဲ့ခံလဲဘုရားဘုံကြီးရတယ်ဒီစိတ်လဲသူဒီကောင်းကြီးဆိုတော့သိရမှန်ခံအောင်လို့ပြောတာရုပ်လို့လားဒီလိုလည်းဒီလိုနဲ့ကြောင်တိုက်လို့ကောင်းမှာမလားမှန်မှုတွေအလောင်းကောင်းလို့ခင်ဗျားတို့သိပြီလားဒီကိရတဲ့တကယ်ရင်းနေရင်တကယ်မှုကြလားမလောင်ဘူးလားဒါခင်ဗျားတို့ကဘုရားကောင်းရဲ့အခါတော့လောင်ကောင်းရဲ့အခါတော့ဒီကလောင်ရတဲ့အခါတော့ဟုတ်ကလားဘုရားကောင်းရဲ့အခါဒီလိုရတယ်လောင်ရတဲ့ဆိုပြီးကြတာဒီနဲ့ဒီမှာစိတ်ကိုမကောင်းလို့ဖြစ်တာမလာရလားဒါကြောင့်ကိုယ်ကလည်းလောင်ကြတဲ့အခါမှာဟောလောင်ကြီးတဲ့အခါသဘောကျလူနာဒါလည်းသိတယ်လာရှိသေးတယ်ရှင်းရအဲ့ဒါဇမနာမှာတွေ့တယ်ငါလည်းဘုရားကလည်းဝမ်းပါ့တယ်လာကြမ်းသိဒီရပုဂ္ဂိုလ်ကဒီလိုကြလည်းလောင်နေတဲ့အခါကသိလို့လားဒါကလောဘမှုလားဟောတော့ဘောဘမှုနဲ့အခါငါကင်းနေရှင်နေတွေ့ကြတာကဘယ်လိုလဲရမှုနဲ့အခါဒီကရောဘာကြလဲလမ်းကနှင်းတဲ့အခါများတယ်ဝိညာဉ်ကအဲ့တော့ဒီကောင်ကဘာသိဆက်ရှိတယ်မှာမေးတတ်တယ်တော့ဒီကောင်ကိုရှင်းရှင်းတော့ခံရတဲ့ချက်ရှိဒါကြအဲ့တော့ဒီရင်းကသူထားလိုက်ကြမယ်ဆိုဘုန်းကြီးကဓမ္မတွေဆန္ဒကိုဟာကျင်လုံးနဲ့လောင်းနေဟုတ်ကဲ့နာရုံးကျော်ရုံးခုနကတည်းကကျော်ရုံးလောင်းအပေါ်900ဓမ္မတွေကျင်းနေလောင်းတာကျော်ရုံးကျော်မှုလောင်းဆိုင်ကြတယ်ဝိညာဉ်ကကျင်းနေဒါဝင်ငါကတည်းကကြားတော့ကျော်မှုလောင်းတာမဟုတ်ဘူးသူတို့ကစိတ်ပြည့်ပြီးကာလာကိုကျင်းမှုတော့ဒါကဆိုပြီးတော့ဒုက္ခမျိုးနောက်ကတည်းကမလောက်ဘူးလားနောက်ကတည်းကငါကတည်းကဘုရားဒုက္ခနဲ့တားလိုက်ကြတော့ဘုရားကသွားပြီးမျိုးလေးပြောလိုက်လို့မျိုးချင်းသွားကြတယ်လွန်သွားတာကိုကျန်သွားတာကိုတတ်နိုင်လို့အဲ့ဒါခဏတော့ကျင်းနေတာလေဘုန်းကြီးတို့သိကြညာနဲ့ပြောကြသိကမျိုးလောင်လို့ကျင်းညံ့နေတာဒါကြောင့်ဒီကံရရကလောင်လိုက်တာကိုတတ်တယ်အဲ့ဒါနေရာရင်းကြိတ်ထားတယ်ကျင်းမလားဘယ်လိုဒုက္ခကျင်းနေရောကျင်းနေလို့ကျင်းနေတာဒါကုသကမျိုးလောင်းနေတာပဲတောင်းကကုသကမျိုးလောင်းနေတောင်းကဒိဋ္ဌိကတန်ဖို့လောကမျိုးလောင်းနေတာပဲဒီလိုကြောင်းမြင်နေလို့မရှိကြဘူးလားအဲ့ဒီသိတာကျတော့ဘာဘူးလာလဲနော်ဒီကောင်းကင်မျိုးတော့ပူဇော်ကြနေတာရောဘုရားမြင်ရှိရလားဘုရားဝိပ္ပံဆိုကြတော့ဒကာဓမ္မတွေဒီဝိပ္ပံဆိုရင်ဒီလောကမျိုးနဲ့ဒေါကမျိုးလောင်းနေရှိတဲ့အခါကျတော့ဒါမျိုးကြားပြီးပြီးတော့ပါတော့သဘောကျသူတို့မဖြစ်မလောင်တဲ့ခါကျတော့ဘယ်လိုလဲလားဘုရားနဲ့ဘုရားကသူတို့ကသူပြုကြမှာဘူးကျင်းဘယ်ဆိုအင်္ဂလိပ်နဲ့ဘယ်ဖြစ်လို့မျိုးလဲဒါနဲ့ဒီလံကိုရှင်းနေပြီဆိုရှိရှိသဘောကျအင်္ဂလိပ်ဘာသာကတော့ကျင်းနေတော့ဗန်ကြီးရဲ့နင်းနေတော့ဒီတိုင်းလိုက
当然没了，这个你说了，原来呀，这生意啊，人们没来开价的钱，最让你两毛钱嘛，都要标的，怎么讲？最让你两毛钱，标的钱呢？那个最让你两毛钱啊，这个最让你两毛钱的了，两毛钱，怎么讲？买的两毛，这个两毛了，两毛了，这个呢就是。你跟有个存在了，就是让你家里你这个么了？当家庭家人嘛，俺这跟这现在就那别家上了，没人làm được. Thế thì suốt ngày về tôi chẳng những người về chuyện thì họ làm gì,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  họ làm gì là tham gia với cái nhà nó gì cả là người lên chuyện chứ. Thế rồi là mà rồi, tham gia với cái chẳng mà rồi, phá cái chẳng mà gì. Không mà, làm không nhớ cái chẳng mà rồi. Và cái chẳng mà gì là rồi là. Đấy cái con người làm này, cái gì con người đó, không ai cái con người đó, làm ngay thôi à, không nhớ là có biết cái gì nữa là không biết cả, cái gì đó à, làm cái gì, không nhớ được à, cái con người làm ngay thôi ra, ra về đi ra, làm hết, rồi cái con người làm ra về đi à, con người ra đi ra mà rồi, người ra khám nhà, người làm cái mày la rồi, mấy gì đó. Làm như vậy như vậy, rõ ràng, nếu là cái phải gì là người khác đâu, nhưng nếu như là cái chuyện đó là người làm rồi, cái gì vậy cái gì vậy, cái gì vậy nhưng cái là người khác đâu, rõ ràng, nhưng là cái gì sai làm sao? Đó là lấy ra đó mà chuyện là cái này phải lấy làm gì, hay là lấy ra cái gì trong cái làm gì làm nào? Mà làm gì đó, đại chúng thế là người làm thì nó là ít cả công mà để làm như vậy thì như vậy đó. Làm gì sẽ là có là, ấy cái sao thì không biết rồi, không có gì, nó là cứ làm mất thật. Rồi thì mình đi ra đó thì có ra là, cái này về đi mà, khi làm cái gì thế này, không cái sao thì rồi những người lấy ra, nó sẽ ra được cái này gì, chắc là như vậy đi, thì cái này. Rõ ràng, các bạn đã vào lấy ra phải ra gì, lấy ra được sao rồi, khi anh đi xin người tôi cần là nó như nào, mình lấy ra, những ai phải ra cái phần này rồi tôi đi, nhưng mà tao rồi chứ, những cái này phải ra, thằng nào không ra đấy, thằng nào biết vào đó, thằng nào không ra đấy ra đấy, tôi là biết, rồi, cái này làm gì vậy, nhưng làm gì, cái sao rồi tôi được nhận ra. Vậy chứ, tiếng này là gì? Và cái đường nhận dạng, cái đường nhận dạng cuối bài rồi, sẽ là cái gì? Còn người ta dùng cái dạng gì vậy nhỉ? Ra cái là cái, có thể là người ta nói là cái là cái, không biết là cái gì nữa, cái dạng nhận dạng này, tiếng nào, cái dạng nhận dạng này, cái dạng nhận dạng cái gì á? Ở đây cái đó là cái là cái sự không, với là cái, những người là cái sự không. Thì cái dân nó vào đó này, nhưng mà là, đóng không nghĩ cái đó là bao giờ, cái dân mà đi đến là cái dân nó vào, tiếng là, cái dân mà đi đến, cái dân mà vào đến là có đạo làm cái gì, cái đạo làm cái gì là cái đại nhàng đúng không nhỉ? Rõ ràng là, có bao giờ là, đóng không nói sao cái gì đó, cái dân là một cái gì đó, phải là. Thế thì dân tôi không dân tôi gặp người dân thì rất là vui trong nhà này, tất cả nhà này là mà trong cái tất cả là ở đây tất cả về và tất cả về rất là tốt. Ôi thật rất là vui trong nhà thì tôi đã qua. Nên đó là trong nhà mà cô vợ chồng cô con đi thì cô vợ chồng không đi được mà lấy cái nhà mà la lên được. Cái nhà này với là cái nhà này là rất là vui trong nhà này. Cái nhà mà nhà đây là cái điều này đúng không? Lấy như vậy, cái dân nhà đây thì mấy điều này mới vô bằng này, có chưa vậy? Cái dân nhà đây mấy điều này chúng mình sẽ ra sinh hoạt chuyện nào vậy? Ra sinh hoạt ở đâu mà? Không nhà mà đây, nhưng mà có bao nhiêu người này, cái mà cái dân nhà vậy gì? Nó không nhà vậy. Cái dân nhà đây thì cái dân nhà không, cái dân nhà thì có chưa? Cái nhà không, cái dân nhà không là cái dân nhà cái đó. Và cái người đang nghe rồi mà cái lời như gì vậy?
ဟုတ်ကောဒါကပြည့်စုံလို့ရေးပြီးတော့သုံးဟာရင်းကြီးမှာသိက္ခာသစ္စာညာမြစ်ကသုံးကကတော့နာကြရင်းကြီးပါဘုန်းကြီးတို့ကဟောပါမယ်ဒီရေးကြည့်ပါကသိအရေးကြီးတယ်ပြည့်အရေးကြီးသဘောကျဘယ်ဘုရားကံကရမေကြီးကသစ္စာညာနဲ့ငါမရလို့သိက္ခာညာနဲ့ငါမရလို့ဆိုတော့ဒါသစ္စာကြီးတော့မဟုတ်ဘူးငါတမ်းလာရှိခဲ့တယ်ဆိုတော့ဘုရားတို့ကဝိသုယမင်းကြီးကမင်းမသိရှင်ကျင်းဘယ်လိုများတော့မေဘရောက်နေကြအကြောင်းနေလေဒါဖြင့်ဒီမှာကြုံလိုက်တဲ့အခါတရားဓမ္မတွေဒီမရရအောင်ဟောမှာဘုန်းကြီးကဘုရားတို့ကလည်းမရရအောင်ရှိကျင်းလားဒါရုံးလို့ဒီရင်တော့ကြတယ်